သက်များလုံးမင်္ဂလာပါရှင်ကျမတို့ရဲ့ channel လေးဟာနေ့စဉ်နဲ့မျှထူးထူးခြားခြားသတင်းအကြောင်းအရာများကိုတင်ဆက်ပေးနေတာမလို့ channel လေးကို subscribe မလုပ်ရသေးရင် subscribe လုပ်ထားပေးဖို့အရင်ဦးဆုံးတောင်းဆိုချင်ပါတယ်အခုတင်ဆက်ပေးမယ့်သတင်းအကြောင်းအရာလေးကတော့နှင်းစီဖွဲနဲ့ပတ်သက်ပြီးမင်းမော်ကွန်းနဲ့ကြကြော်ဘူတို့ကြားကထွက်ပေါ်နေတဲ့သတင်းတွေကိုအမှန်တိုင်းပြောပြပြီးဖြေရှင်းလိုက်တဲ့ပြုံးဆောင်မင်းမော်ကွန်းရဲ့အကြောင်းအရာတွေကိုပြောပြပေးမှာဖြစ်ပါတယ်ပြုံးဆောင်မင်းမော်ကွန်းကတော့2021ခုနှစ်ဖေဖော်ဝါရီလကတည်းကရွေးကောက်ခံအစိုးရအာဏာလုယူခံရပြီးဆင်အာဏာရှင်စန့်ကျင်ရေးလုပ်ငန်းတွေမှာတက်တက်ကြွကြွပါဝင်လှုပ်ရှားနေတာပဲဖြစ်ပါတယ်လက်ရှိမှာလည်းလွမြောက်နယ်မြေကိုရောက်ရှိနေတဲ့မင်းမော်ကွန်းဟာနှင်းစီအဖွဲ့ကနှုတ်ထွက်လိုက်ပြီးနောက်ကြော်ကြော်ပုံနဲ့ပတ်သက်ပြီးထွက်ပေါ်နေတဲ့သတင်းတွေကိုအခုလိုဖြေရှင်းလာတာတွေ့ရပါတယ်။မင်းမော်ကွန်းကမဟုတ်တာတွေမတင်ကြပါနဲ့နှင်းစီကကျွန်တော်နှုတ်ထွက်တာမှန်ပါတယ်။ဒါပေမဲ့ကျွန်တော်တို့ကမိသားစုညီအကိုတွေပါထပ်မရေထပ်မရှင်းတော့ပါဘူး။ကျန်ကမပြောတဲ့စကားပါထပ်ပြီးတပွင်တဲ့သောနှင်းစီလို့မပြောချပါနဲ့ဆိုပြီးပြောဆိုလာတာပဲဖြစ်ပါတယ်မင်းမော်ကွန်းကနှင်းစီဖွဲကနှုတ်ထွက်လိုက်ပြီးဖြစ်ကြောင်းကြေညာပြီးတဲ့နောက်မှာကြော်ကြော်ဘူကမင်းမော်ကွန်းမပါလဲနှင်းစီအဖွဲကဘာမှမပြောင်းလဲဘူးဆိုတဲ့စကားတွေဟာသတင်းမီဒီယာတွေမှာပြန့်နှံ့လာတာဖြစ်ပါတယ်မင်းမော်ကွန်းကတော့ကြော်ကြော်ဘူသားမကပဲနှင်းစီအဖွဲသားတွေဖြစ်ကြတယ်နီတိုထွန်းထွန်းရဲလေးတို့နဲ့လည်းမိသားစုလိုချစ်ခင်ကြသူတွေဖြစ်ကြောင်းပြောပြလာတာပဲဖြစ်ပါတယ်။မင်းမော်ကွန်းကတော့သူ့ရဲ့တကူတဲ့ဆုံးဖြတ်ချက်နဲ့နှင်းစီအဖွဲကနှုတ်ထွက်လိုက်တာဖြစ်ပြီးနှင်းစီအဖွဲသားတွေနဲ့ကတော့အရင်အတိုင်းအခင်မင်မပြတ်ဆက်လက်ရင်းနှီးနေကြအောင်မှဖြစ်တယ်လို့လည်းပြောဆိုလာတာဖြစ်ပါတယ်။ဒါကတော့မင်းမော်ကွန်နှင်းစီဖွဲကနေနှုတ်ထွက်တဲ့ကိစ္စနဲ့ပတ်သက်ပြီးကြော်ကြော်ဘူရဲ့တုံ့ပြန်ပြောဆိုမှုတွေကမဟုတ်မမှန်ပါဘူးလို့မင်းမော်ကွန်ကိုယ်တိုင်ကဖြေရှင်းလာတာပဲဖြစ်ပါတယ်။စိတ်ဝင်စားဖွယ်သတင်းအကြောင်းအရာများကိုနေ့စဉ်တင်ဆက်ပေးနေမှာဖြစ်လို့ channel လေးကို subscribe လုပ်ပြီးဘေးကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်ရှင်။